ကဲအားလုံးမင်္ဂလာပါ MITDC official YouTube channel ကနေပြီးတော့ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့မျှဝေပေးတော့မယ့်သင်ခန်းစာကတော့ Adobe After Effects မှာ diagonal နဲ့ line drop shadow အကြောင်းလေးပဲဖြစ်ပါတယ်ဒီသင်ခန်းစာကိုမစတင်ခင်မှာကျွန်တော်တို့ရဲ့ YouTube channel ကို subscribe မလုပ်ရသေးဘူးဆိုရင် subscribe လေးလုပ်ထားပေးဖို့တောင်းဆိုပါတယ်ဒီ YouTube channel ကနေပြီးတော့တင်ပေးနေတဲ့သင်ခန်းစာလေးတွေဟာအကျိုးတစ်စုံတစ်ခုရှိခဲ့မယ်ဆိုရင် like and share လေးဖြင့်အားပေးနိုင်ပါတယ်ခင်ဗျာအားလုံးပဲကျေးဇူးတင်ပါတယ်ကျွန်တော်တို့ကနေပြီးတော့စတင်ပြီးတော့ Adobe After Effects ကိုတော့ပါမယ် Adobe After Effects ရောက်တဲ့အခါမှာ new composition တစ်ခုစယူပါမယ်ဒီ new composition မှာ composition setting မှာပေါ့နော် composition setting မှာ composition name ကိုမင်းကြိုက်တဲ့နာမည်တစ်ခုပေးလိုက်ပါမယ် diagonal ဆိုပြီးတော့ဒီဟာရဲ့diagonal line drop line drop ပေါ့နော်ဒီဟာတော့ shado shadow ပေါ့နော် diagonal line drop shadow ဆိုပြီးတော့နာမည်ပေးလိုက်မယ်နာမည်ပေးလိုက်ပြီးတော့ဒီsecond ကိုကြာတော့ကျွန်တော်က10 second ထားမှာပေါ့နော်ကျန်တဲ့ဟာ setting လေးတွေကြာတော့ဒီတိုင်းပဲကျွန်တော်လိုက်ယူတဲ့အတိုင်းကိုယူမယ်ဆိုရင်လည်းရပါတယ်နော်ကြက်တာဆိုရင်တော့ okay နေပေးလိုက်ပါဒါဆိုရင်ကျွန်တော်တို့ကနေပြီးတော့ကြက်တာဆိုရင်တော့အခုကျွန်တော်ဒီနေရာလေးမှာဒီလိုမျိုးcomposition တစ်ခုယူပြီးသွားနော်ဒီ composition မှာစာရေးမယ်ကျွန်တော်စာရေးမှာမလို့ keyboard ပေါ်က control T ကိုနှိပ်တယ်နော် control T ကိုနှိပ်ပြီးတော့မိကြိုက်တဲ့နေရာမှာရှာမယ်ဒီfont size ကိုကြတော့150ထားမယ်နော်150ထားပြီးတော့ကျွန်တော်စာရေးလိုက်မယ်ဥပမာ MITDC ပေါ့နော်ကျွန်တော်ကစလုံးကိုအကြည့်လို့ရှင်တယ်ပေါ့နော်အခုဆိုရင်တော့သူက small letter နဲ့ရောက်နေနော်အဲ့ဒီ small letter ကိုကျွန်တော်က capital letter ပြောင်းချင်တယ်ဆိုရင်ဒီနေရာလေးမှာပေါ့နော် all caps ကိုနှိပ်ပေးရမှာဖြစ်ပါတယ် character ထိမှဝင်ပြီးတော့အကယ်၍ character မရှိနေဘူးဆိုရင်တော့ window ထိကပေါ့နော်ဒီ window ထိက character မှာကျွန်တော်ကတွားယူပြီးတော့ဒီ character ဆိုတဲ့ဟာလေးဖွင့်ပြီးတော့ကျွန်တော်ဒီနေရာမှာ all caps ကိုနှိပ်ပေးလိုက်ဒါဆိုရင်အကြည့်ဖြစ်သွားမယ်နော်150ကြာကျွန်တော်က350ထားလိုက်မယ်နော်ဒီလိုမျိုးအနေထားကျွန်တော်ကအကြည့်မြင်အောင်တွေ့ပါဒါမဲ့ဒီဟာလေးကအလေးစင်တာမှာရောက်မရောက်ဘလို့တီးတာလဲဆိုတော့ဘလို့တီးလို့ရလဲပေါ့နော်ဘလို့တီးရလဲပေါ့နော်အဲ့လိုဆိုရင်ကျွန်တော်ကနေပြီးတော့ဒီနေရာလေးမှာဒီနေရာလေးမှာပေါ့နော်သူ့ကိုအလေးစင်တာရှာဖို့အတွက် window ကိုတော့ပါတယ် window ကနေပြီးတော့ align ကိုယူပါတယ် align မှာဆိုရင် align horizontal align vertical ချလိုက်လို့ရှိရင်အလေးစင်တာရောက်တော့ဖြစ်ပါတယ်အဲ့နေရာမှာကျွန်တော်တို့ effect တွေစပြီးတော့ထည့်ပါမယ် effect ထည့်တဲ့အခါမှာကျွန်တော်ဒီနေရာမှာဆိုရင် effect and preset ဆိုတဲ့ဟာလေးရှိတယ်ပေါ့နော် effect and preset ဆိုတဲ့နေရာမှာ transform effect ကိုထည့်မယ်ပေါ့နော်transform effect ကဘယ်နေရာမှာရှိလဲဆိုတော့ distort မှာရှိနေနော်အဲ့လိုဆိုရင်ကျွန်တော်ကဒီ layout select မှတ်effect ကိုတော့မယ် effect ကနေပြီးတော့ distort ကိုတော့မယ် distort ကနေပြီးတော့ transform ကိုနှိပ်မယ်ပေါ့နော် transform ကိုနှိပ်လိုက်နော်ပြီးရင်နောက်ထပ် effect တစ်ခုကိုတော့မယ်နောက်ထပ် effect တစ်ခုကလည်းကျွန်တော်ဒီနေရာမှာဘာ effect လဲဆိုတော့ tint effect tint effect tint ကတော့ဘယ်နေရာမှာရှိနေ color correction မှာရှိနေဆိုရင်ဒီ layer ကို select မှတ် effect ကိုတော့ effect ကနေပြီးတော့ color correction ကနေပြီးတော့ကျွန်တော်ကဒီ tint ကိုနှိပ်မယ်နော် tint ဆိုတဲ့ effect လေးနော် tint ဆိုတဲ့ဟာလေးနှိပ်လိုက်တဲ့အခါမှာကျွန်တော်ကဒီလိုမျိုးဖြစ်သွားမယ်နော်နောက်ထပ်ကျွန်တော်effect တစ်ခုယူမယ်အဲ့ effect နာမည်ကြတော့ကျွန်တော်တို့ကနေပြီးတော့ vanishing blinks ပြီး vanishing blinks ပေါ့နော်vanishing blinks ပေါ့နော် vanishing blink အဲ့လို့ဆိုရင်ဒီကတခါတည်းကျွန်တော်တို့ဇာလုံးပေါက်နေမရဘူးဆိုရင်ကျွန်တော်တို့ကတခုရထားမယ့်ဟာတော့ရှိတယ်အဲ့ဒါကြတော့ဒီ effect ကိုတော့ effect ကနေပြီးတော့ဒီ transition ကိုတော့နော် transition မှာဆိုရင်ဒီ VANE ဆိုတဲ့ဟာလေးပေါ့နော်ဒီ vanishing blink ဆိုတဲ့ဟာလေးနေလိုက်နော် vanishing blink ကလေးရလာပြီပြီးရင်နောက်ထပ် effect တစ်ခုထည့်ပေးရမှာဖြစ်ပါတယ်နောက်ထပ် effect တစ်ခုကကြတော့ကျွန်တော်တို့ဒီဘက်မှာဆိုရင် effect ဘယ်နှခုဖြစ်သွားရလဲဆိုတော့ transform effect ရယ် tint effect ရယ် vanishing blink ရယ်နော်ပြီးရင်နောက်ထပ် effect တစ်ခုကကြတော့ကျွန်တော်ဒီနေရာမှာ CC compose ဆိုပြီးတော့ရိုက်ထည့်လိုက်မယ်နော် CC compose က channel ထဲမှာရှိပါတယ်နော် channel ထဲမှာဒါဆိုရင်ဒီမှာ select မှတ်ပြီးတော့ effect ကနေပြီးတော့ channel ကနေပြီးတော့ CC compose ဆိုတာကိုရွေးပေးလိုက်နော်ရွေးပေးလိုက်တာနဲ့သူကပြန်ပြီးတော့ဘာပေါ်လာလဲဆိုတော့သူရဲ့ original ပေါ်လာတယ်နော်ဒီ tint effect ထည့်လိုက်တဲ့အတွက်ဒီလိုမျိုးဖြစ်သွားတယ်အဲ့လိုမျိုးဆိုရင်ဘာကြောင့် tint effect ကိုထည့်တာလဲဆိုတော့ကျွန်တော်တို့ကဘေးကိုရွှေ့မယ်နော်ကြည့်ထားနော်tint effect ကိုထည့်ရတဲ့အကြောင်းရင်းလေးတွေကျွန်တော်ပြပေးမယ် transform ကိုတော့မယ် transform မှာ anchor point ကိုကျွန်တော်ဒီဘက်ကိုဆွဲလိုက်တယ်ဩဒီလိုပုံစံမျိုးလေးဒီလိုမျိုးလောလောဆယ်တော့အခုဒီပုံစံကိုတွေ့ရမှာဖြစ်ပါတယ်နော်ဒီလိုပုံစံမျိုးလေးပေါ့နော်ဒီလိုပုံစံမျိုးဖြစ်နေတယ်ဆိုရင်ကျွန်တော်တို့ကနေပြီးတော့ဒီနောက်တော့ဘာလုပ်လို့ရလဲဆိုတော့ဒီ tint font vanishing blink ရှိမယ် composition ရှိမယ်နော်CC composition ရှိမယ်ဒါဆိုရင်ကျွန်တော်တို့ဒီ CC compose မှာဆိုရင် RGB only ကိုယူလိုက်မယ်နော်
RGB only RGB only ကိုဖြောင်းလိုက်ရင်ဒီလိုမျိုးဖြစ်သွားမယ် RGB only ကိုဖော်လိုက်ရင်ဒီလိုမျိုးဖြစ်သွားတယ်နော်အဲ့လိုဆိုရင် CC composite မှာ RGB only ကိုဖြုတ်လိုက်တာပေါ့နော်ပြောမယ်ဆိုရင်တော့ကဲဒါဆိုရင်တော့အခုဒီအနေထားရသွားပြီအဲ့လိုဆိုရင်ဒီ rotation တွေပါတယ်ရောကျွန်တော်တို့လုပ်လို့ရလားဆိုတော့ rotation မှာကျွန်တော်လက်ကြည့်မယ်နော် secure rotation ဒါ rotation เนาะဒီအဖက်ကိုကျွန်တော် rotate လုပ်တာပါเนาะ back ဆုပ်လိုက်မယ်ဒါကလည်းအဆင်ပြေเนาะကဲပြီးရင်တော့ကျွန်တော်တို့ကနောက်ထပ်ဘာလုပ်လို့ရသေးလဲเนาะအောက်ကိုနည်းနည်းရှာပေးမယ်เนาะဒီလိုပုံစံမျိုးလေးเนาะဒီလိုပုံစံမျိုးလေးပြီးရင်ကျွန်တော်ကဒီတိမ်တစ်ဖက်မှာ color ပြောင်းမယ်ပေါ့เนาะဒါအခုလိုမျိုးအနေထားဆိုရင်ကျွန်တော်တို့ကအပေါ်နည်းနည်းတက်အောင်မယ်အပေါ်နည်းနည်းတက်မှာမို့လို့ကျွန်တော်ကဒီနေရာလေးမှာဒါဆိုရင်တော့အပေါ်ကိုတက်မယ်နော်အပေါ်တက်မှာဖြစ်တဲ့အတွက်ဒီနေရာမှာဆိုရင်ဘာရှိလဲတင်းရှိတယ်အဲ့မှာတင်းကာလာကကြာဘာဖြစ်နေလဲဆိုတော့ဒီကောင်လေးကိုပိတ်ထားလိုက်နော် transform ကိုပိတ်တင်းကာလာကနေပြီးတော့ဒီမှာဆိုရင်ဒီအယောင်ကိုမကြိုက်ဘူးကျွန်တော်ကနောက်ထပ်ကာလာတစ်ခုပြောင်းမယ်နော်ကာလာကကြတော့ကျွန်တော်အစိမ်းရောင်အနေနဲ့ပဲပြောင်းလိုက်မယ်နော်အစိမ်းမှာတစ်ခါအရင်ပေါ့နော်အစိမ်းရင်လည်းပဲကျွန်တော်ယူလိုက်မယ်ဒီလိုမျိုးနေထားရပြီဆိုရင်ကျွန်တော်တင်းအဖက်ရဲ့လှုပ်ဆောင်ချက်ပါဒါနော်နောက်တစ်ခုက vanishing blink ထဲကိုဝင်တယ်နော် vanishing blink ထဲကိုဝင်ပြီးတော့ direction ကို45ထားမယ်direction ကို45ထားမယ်45ထားပြီးတော့အစလာမယ်အစမှာဆိုရင်ကျွန်တော်က transition မှာ0ပေါ့နော်0% ထားမယ်အဆုံးမှာကြတော့ဘယ်လောက်ထားမလဲအဆုံးမှာကြတော့ကျွန်တော်50လောက်ထားလိုက်ကဲဒါဆိုရင်ဒီလိုမျိုးဖြစ်တော့မယ် save လုပ်မယ် save လုပ်ပြီးတော့ဒီကားဟာတွေမလို့ဆိုရင်ပိတ်လိုက်ဒီလိုပုံစံမျိုးဖြစ်တော့မယ်နော်ပြီးရင်ပလဲတဲ့အခါမှာဘယ်လိုဖြစ်လာမလဲဒီလိုပုံစံမျိုးလေးမြင်ရမှာနော်သူက draw shadow တော့ draw shadow ဒါမဲ့ diagonal line ပေါ့နော် line လေးတွေကျွန်တော်တို့ကလောက်ထားတာပုံစံမျိုးdrop shadow ကို line လေးတွေဖန်တီးထားတာပေါ့နော်ပြီးရင်transform မှာဘာတွေလုပ်လို့ရသေးလဲနော်transform မှာဆိုရင်ကျွန်တော်တို့အောက်ကိုနည်းနည်းရှာလို့ရတယ်ဒီလိုပုံစံမျိုးလေးလုပ်ပေးလို့ရတယ်နော်save လုပ်ပါမယ် save လုပ်မယ်ကဲဒါဆိုရင်တော့အခုကျွန်တော်တို့လုပ်ချင်တဲ့ပုံစံမျိုးလေးတွေကဒီလိုပုံစံမျိုးလေးနော်ကြည့်ကောင်းသွားတယ်လို့ထင်တယ်ပလဲကြည့်မယ်ပလဲတဲ့အခါမှာဘယ်လိုပေါ်လာမလဲဆိုတော့အခုလိုမျိုးလေးပေါ်လာမယ်သူကို half plane နည်းနည်းတင်လိုက်မယ်ပြီးရင်တော့ကျွန်တော်ဒီကောင်လေးကိုကပုံစံလေးတွေပြောင်းလို့ရသေးတယ်အဲ့မှာဆိုရင် direction က45ရှိတယ် width ကဘယ်လောက်လဲအကျယ်ကကိုလိုချင်တဲ့အနေထားလေးတွေကိုပြင်လို့ရတယ်15လောက်ထားမယ်15အနေထားပေါ့နော် save လုပ်မယ်ဖက်တာကိုနည်းနည်းလောက်တင်လိုက်မယ်5လောက်ထားလိုက်မယ်နော်5လောက်ထားလိုက်လို့ရှိရင်ဒီလိုပုံစံမျိုးဖြစ်လာမယ်ဖက်တာအကယ်၍ဖက်တာ1ဆိုရင်ဒီလိုပုံစံမျိုးလေးကြည့်ကောင်းတော့မှာဖြစ်ပါတယ်ပို့ပြီးတော့ကြည့်ကောင်းတော့မှာပေါ့နော်ဖက်တာမပါလို့ရှိရင်လည်းသူကတွန်းတီးကြီးဖြစ်နေမှာနော်ဒါမဲ့တချို့လိုအပ်တဲ့နေရာတွေမှာဖက်တာထည့်မလိုအပ်တဲ့နေရာတွေမှာတော့0ဖက်တာပဲထားလိုက်နော်ဒါကကျွန်တော်တို့လိုက်ရdiagonal line လောက်တဲ့ပုံစံမျိုးဆိုတော့ line လေးတွေပေါ်အောင်တွဲလုပ်တဲ့ဆိုတော့ဖက်တာထည့်ရင်လည်းရမထည့်ရင်လည်းရနော်ပြီးရင်နောက်တစ်ခုကဒီ composite origin တွေမှာဆို imprint ရှိတယ်နောက်ပြီးတော့ behind ရှိတယ်ဒါကကြတော့ behind မှာဖြစ်သွားတယ်ပြီးရင်ဒီနေရာမှာဆိုရင် copy ရှိတယ်နော်copy ရှိမယ် imprint ရှိမယ်နောက်ပြီးတော့ဒီဘက်မှာဆိုရင် darken ရှိမယ်နော်အမျိုးမျိုးလေးတွေသူကဖန်တီးလို့ရတာဖြစ်ပါတယ် darken ရယ် multiply ရယ်နောက်ပြီးတော့ဒီ composite origin တွေမှာ linear band ရယ်အမျိုးမျိုးရှိပါတယ် classic band ရယ်ဒါမဲ့ကျွန်တော်ဒီနေရာမှာ imprint ကိုရွေးမယ် save လုပ်မယ်ပြီးရင် play ကြည့်လိုက်ပေါ့နော် play တဲ့အခါမှာဘယ်လိုတွေ့ရမလဲဒီလိုပုံစံမျိုးလေးဖြစ်လာမှာပဲဖြစ်ပါတယ်ကဲဒါဆိုရင်တော့ diagonal line ကို diagonal line text ကို Adobe After ဘက်မှာဘယ်လိုမျိုးဖန်တီးရလဲဆိုတဲ့သင်ခန်းစာအကြောင်းအပဲဖြစ်ပါတယ်တချို့ကြိုက်နှစ်သက်တဲ့လူတွေကကြတော့ဒီလိုပုံစံမျိုးလေးတွေဖန်တီးရှင်တဲ့designer တွေအတွက်ကြတော့အဆင်ပြေတာပေါ့နော်အဲ့လိုဆိုရင် Adobe After Effects ကိုလေ့လာနေတဲ့အချိန်ကျောင်းသူကျောင်းသားတွေအတွက်ဒီသင်ခန်းစာအကျိုးရှိမယ်လို့ယူဆပါတယ်ဒီမှာဆိုရင်တော့ကျွန်တော်အဖက်တွေသုံးပြတော့အဖက်၄ခုပေါ့နော်အဖက်၄ခုနဲ့နေပြီးတော့သုံးပြီးတော့ကျွန်တော်ဒီလိုပုံစံမျိုး
တခုရအောင် design ဆွဲလိုက်တာပဲဖြစ်ပါတယ်အားလုံးပဲကျေးဇူးတင်ပါတယ်ကျွန်တော်တို့ရဲ့ YouTube channel ကို subscribe မလုပ်ရသေးဘူးဆိုရင် subscribe လုပ်ထားပေးဖို့တောင်းဆိုပါတယ်ဒီ YouTube channel ကနေပြီးတော့တင်ပေးနေတဲ့သင်ခန်းစာလေးတွေဟာအကျိုးတစ်စုံတစ်ခုရှိခဲ့မယ်ဆိုရင် like and share လေးဖြင့်အားပေးနိုင်ပါတယ်ခင်ဗျာအားလုံးပဲကျေးဇူးတင်ပါတယ်နော်